မင်္ဂလာပါကျွန်တော်တို့ဒီနေ့ထပ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ Forex for Beginners free training series ကနေနောက်ထပ်ကျွန်တော်တို့သင်ခန်းစာအသစ်တစ်ခုကို episode အသစ်တစ်ခုကိုကျွန်တော်တက်ချင်ပါတယ်အဲ့တော့ဒီနေ့တော့ကျွန်တော်ဘာကြောင့်ပြောမလဲဆိုလို့ရှိရင်3 market condition အကြောင်းနဲ့time frame တွေအကြောင်းကျွန်တော်ပြောမယ်ပေါ့နော်အဲ့တော့ဒါလေးမပြောခင်မှာကျွန်တော်တို့ DBS မြန်မာကနေပြီးတော့မှone day workshop ပေါ့နော် Forex နဲ့ crypto ကိုအခြေခံကနေစပြီးတော့ကျွန်တော်တို့ trade လုပ်ရတဲ့အထီးပေါ့နော်ကျွန်တော် train ပေးမဲ့ program ဖြစ်တဲ့ How to Enhance Your Dragon ဆိုတဲ့ program လေးရှိပါတယ်ဆိုတော့အဲ့ program လေးအကြောင်းကိုကျွန်တော်နောက်ဆုံးမှာပြောပြပေးပါမယ်โอเคအဲ့တော့လည်းကျွန်တော်တို့ဒီမှာကြည့်အောင် market condition 3မျိုးပေါ့နော်ဆိုတော့ပထမ market condition ကကျွန်တော်တို့ uptrend လို့ခေါ်တယ် uptrend ကကျွန်တော်ဈေးကျွန်တော်တို့အောက်ကနေတဖြည်းဖြည်းနဲ့မြင့်ရအောင်တက်လာတယ်ပြီးရင်နည်းနည်းလေးပြန်ကျတယ်ပြီးရင်ပြန်တက်တယ်ပြီးနည်းနည်းလေးပြန်ကျတယ်ပြန်တက်တယ်ပေါ့နော်ဆိုတော့ဒီနည်းနဲ့သွားနေတဲ့အချိန်တွေကိုကျွန်တော်တို့ကuptrend လို့ခေါ်တယ်ဆိုတော့ uptrend မှာကျွန်တော်တို့ဘယ်လိုလုပ်ကြလဲဆိုလို့ရှိရင်ဒီအောက်ကနေကျွန်တော်တို့ကဝယ်တယ်အထက်မှာပြန်ရောင်းနေပေါ့နော်ဆိုတော့ဒီနည်းနဲ့ကျွန်တော်တို့ကဝင်ပြီးတော့ trade ကြလေးရှိတယ်နောက် downtrend ကျတော့ခုနက uptrend နဲ့ပြောင်းမြန်ပေါ့ဒီကအထက်ကနေတဖြည်းဖြည်းနဲ့အောက်ကိုကျလာတယ်နည်းနည်းလေးပြန်တက်တယ်ပြီးရင်ပြန်ကျတယ်နည်းနည်းလေးပြန်တက်တယ်ပြန်ကျတယ်ပေါ့နော်အဲ့တော့ဒီနည်းနဲ့ကျွန်တော်တို့သွားနေတယ်ကျွန်တော် market condition ကို downtrend လို့ခေါ်တယ် downtrend မှာကျတော့ကျွန်တော်တို့ကခုနက uptrend နဲ့ပြောင်းမြန်အပေါ်မှာဈေးကြီးနဲ့ကျွန်တော်တို့ကရောင်းခဲ့ပြီးတော့အောက်မှာပြန်ဝယ်တဲ့နည်းနဲ့ကျွန်တော်တို့ trade ကြတယ်ငွေရှာကြတယ်ပေါ့နော် okay နောက်ဆုံး condition တစ်ခုကတော့ sideways လို့ခေါ်တယ်sideways ကတော့သူကဈေးဒီအထက်ကိုလည်းမသွားဘူးအောက်ကိုလည်းမသွားဘူးဒီလိုဘေးတိုက်ကြီးသွားပြီးတော့ range တစ်ခုထဲမှာပဲပါနေတဲ့ပုံစံပေါ့နော်အဲ့ဒါကို sideways လို့ခေါ်တယ် sideways မှာတော့ကျွန်တော်တို့တချို့တွေကတော့ဘာမှမလုပ်ဖ ೇನೆ ဒုနှစ်သင်းလုပ်ပြီးတော့ဘာမှမလုပ်ဖ ೇನೆ ထိုင်ကြည့်နေကြတယ်ဒီ sideways တွေကနေထွက်တော့မှပဲထွေးကြတာပေါ့နော်တချို့ကြတော့လည်း sideways ထဲမှာကျွန်တော်တို့ဒီအပေါ်ကိုထိတဲ့အချိန်မှာရောင်းမယ်အောက်ကိုထိတဲ့အချိန်မှာဝယ်မယ်ဆိုတဲ့နည်းနဲ့ကျွန်တော်တို့ပိတ်ကြတဲ့သူတွေလည်းရှိတယ်ပေါ့ဒါကတော့ကိုယ့်ရဲ့ system ပေါ်မှာမူတည်တာပေါ့နော် okay တော့ဒီ market condition 3ခုကိုကျွန်တော်တို့chat ပေါ်မှာတကယ် candlestick တွေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်ပြပါမယ် okay ဒါကကျွန်တော်တို့ Euro USD ရဲ့15မိနစ်ဖြစ်ပါတယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်မိတ်ဆွေတို့ရှင်းရှင်းလေးမြင်ရပါလိမ့်မယ် price ကဒီမှာဒီလိုတက်တယ်ဒီလိုကျတယ်ဒီလိုတက်တယ်ဒီလိုကျတယ်ဒီနည်းလေးနဲ့ကျွန်တော်တို့ကျွန်တော် up and down နဲ့တဖြည်းဖြည်းနဲ့အပေါ်ကိုတက်လာနေတာကိုတွေ့ရလိမ့်မယ်ထိပ်ဆုံးကကျွန်တော်တို့ဒီနေရာပေါ့နော်ဒီနေရာအထိကျွန်တော်တို့ရောက်တဲ့အထိသူတက်ခဲ့တယ်ဒီ range အတွင်းမှာဆိုရင်ဒီနေရာအထိသူရောက်ခဲ့တယ်အဲ့တော့ဒီဘက်ကတက်လာတဲ့ဟာအားလုံးကိုကျွန်တော်တို့ကဒါ uptrend လို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဒီလိုမျိုးအောက်ကဒီနေရာမျိုးမှာဒီလိုနေရာမျိုးမှာဒီလိုနေရာမျိုးမှာကျွန်တော်တို့ entry ဝင်ခဲ့မယ်ကျွန်တော်တို့ဝယ်ခဲ့မယ်ဆိုရင်ဒီထိပ်ကိုရောက်တဲ့အချိန်မှာကျွန်တော်ပြန်ထွက်လိုက်မယ်ဆိုရင်အမြတ်ရနိုင်တယ်ပေါ့နော်ဒါ in theory ပါတကယ်တော့ဒီထိပ်အထိတက်ပါမယ်လို့ဘယ်သူမှကျွန်တော်တို့မသိပါဘူးအဲ့တော့ကျွန်တော်တို့ကဂျားထဲမှာကိုအမြတ်ရလောက်ပြီဆိုတော့ထင်တဲ့နေရာမျိုးတွေမှာဒီလိုနေရာမျိုးတွေမှာကျွန်တော်တို့ပြန်ထွက်ကြတာလည်းရှိတာပေါ့နော်ဒီထိပ်အထိရောက်ပါမယ်လို့တော့ဘယ်သူမှကြိုပြီးတော့မခံမနိုင်ဘူးပေါ့နော်โอเคအဲ့တော့ဒါကကျွန်တော်တို့ခုနကပြောတဲ့ uptrend မှာကျွန်တော်တို့သွားတဲ့ပုံစံပေါ့ဒီဘက်ကဓာကြီးကြည့်လိုက်လို့ရှိရင်လည်းမိတ်ဆွေတို့ဟိုမြင်တာနဲ့တန်းသိပါတယ်ဒါ down trend အဲ့တော့ဒီထိပ်ထိရောက်ပြီးတဲ့အချိန်မှာသူကနှစ်ခါဒီကနေတစ်ခါကိုယ်လာပြီးဒီလိုပြန်ပြီးတော့ test လုပ်လိုက်တယ်ပေါ့နော်အဲ့တော့နောက်တစ်ခေါက်ဒီထိပြန်ရောက်လာတယ်ပြီးတော့မှချက်ချင်းဆင်းသွားတာပေါ့အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်အောက်ကိုဖြည်းဖြည်းချင်းဒီလိုကိုယ်ပြီးတော့ဆင်းသွားတာမျိုးတွေ့ရလိမ့်မယ်အဲ့တော့ theory ရဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုနေရာမျိုးတွေမှာဝင်ပြီးတော့ sell order တွေနဲ့ရောင်းလို့ရတယ်ဆိုရင်ဒီထိပ်ကနေရောင်းလို့ရတယ်ဒီကရောင်းလို့ရတယ်နောက်ပြီးတော့ရင်ဆိုပါစို့ဒီလိုပြန်ကွက်တက်လာပြီးတဲ့အချိန်မှာဒီလိုနေရာမျိုးတွေမှာရောင်းလို့ရတယ်ပေါ့နော်ဒါမျိုးတွေမှာလည်းရောင်းလို့ရတာပဲเนาะအဲ့တော့အမြတ်တွေကဘယ်နေရာမှာယူလဲဆိုတော့ဒီထိပ်မှာရောင်းခဲ့တဲ့လူကဒီမှာယူရင်ယူမှာပေါ့เนาะဒါမှမဟုတ်ဒီအောက်မှာယူရင်ယူမှာပေါ့ဒီအလဲမှာရောင်းခဲ့တဲ့လူကလည်းဒီအောက်ရောက်တဲ့အခါမှာယူမှာအဲ့တော့ကိုယ့်ရဲ့ system ကိုယ့်ရဲ့ theory နဲ့ကိုကrisk and reward ကို 1R လား 2R လား 3R လားကိုဘယ်လောက်သတ်မှတ်ထားသလဲသတ်မှတ်ထားတဲ့ risk and reward ရောက်တဲ့အချိန်မှာကျွန်တော်တို့ယူကြတာပေါ့နော်ဆိုတော့အင်းဒီနဲ့ကျွန်တော်တို့ကကျွန်တော်တို့ sell လုပ်ပြီးတော့ selling လုပ်ပြီးတော့ trade လို့ရတယ်ပေါ့နော် okay အဲ့တော့နောက်တစ်ခုကကျတော့ sideways market ကလည်းဒီမှာမိတ်ဆွေတို့ကြည့်ရတဲ့တည်မယ်အဲ့တော့ဒီ price ဒီကနေပြီးတော့ဒီလိုတစ်ဖြည်းဖြည်းနဲ့ down trend
ဒီကနေဆင်းလာရနေပြီးတော့ဒီလေးရောက်ကိုသူကမသွားတော့ပဲဘယ်မှမသွားတော့အပေါ်လည်းမတက်တော့အောက်လည်းမဆင်းတော့ပဲနဲ့ဒီတော့တွင်းပေါ့ဒီအဝိုင်းတွင်းမှာကျွန်တော်ဝိုင်းထားတဲ့တွင်းမှာသူကဘေးတိုင်းပဲသွားနေတွေ့တယ်ညာလေးမှာဝေးတယ်အောက်ကိုနည်းနည်းလေးဆင်းတယ်ဝေးတယ်ပေါ်လည်းတက်လိုက်တယ်အတက်ပြတယ်ပေါ့နော်ဒါတွေအကုန်လုံးကိုကြော်သွားပြီဖြစ်တဲ့အတွက်တက်တော့မယ်ဟေးလို့ထင်တယ်မတက်ဘူးပြန်ကြသွားတယ်ပြီးရင်ပြန်ဝေးတယ်အဲတော်တော်ကြာဝေးသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ချိန်ဘယ်လောက်ကြာလဲဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဘေးကနေနဲ့ဒီကနေတိုင်းကြည့်လိုက်မယ်ဆိုရင်ဒီထဲကိုစဝင်တာကနေပြီးတော့ဒီတိကိုကျွန်တော်တို့က2ရက်နဲ့22နာရီဆိုတော့3ရက်နီးပါးပေါ့နော်3ရက်နီးပါးလောက်ဒီ range ထဲမှာသူကတစားသွားတယ်ပြီးတော့မှဒီမှာတစ်ချက်ဟိုအောက်ကိုအခနဲ့သူထိုးထွက်လိုက်ပြီးတော့မှစပြီးတော့ဟိုပြန်တက်ဖို့ကြိုးစားသွားတာတွေ့ရနော်အဲ့တော့ဒါကလည်းခုနကကျွန်တော်ပြောခဲ့တယ် market condition တခုတည်းမှာပါတယ် sideways condition ဖြစ်တယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကတော်တော်များများဟိုကျွန်တော်တို့တချို့ trader တွေကြတော့လေဘာမှမလုပ်ဘူးဒီလိုဘေးရိုက်သွားနေမလုပ်ဘူးဒီတိုင်းပဲကြည့်နေသူကြတော့လေကျွန်တော်ခုနကပြောခဲ့တယ်လို့ပဲဒီအောက်ကိုထိလာတဲ့အချိန်မှာဝယ်တယ်ဒီထိန်သားရောက်တဲ့အချိန်မှာပြန်ရောင်းနေတော့နော်ပြီးထိတ်ကနေပြန်ရောင်းလိုက်တယ်ပြီးဒီအောက်ကျပြန်ဝင်လိုက်ပြီးတော့ပြန်ဝင်ပြန်အောင်ဒီကနေပြန်ဝင်တယ်ဒီထိန်သားရောက်တဲ့အချိန်မှာဒီလိုနေရာမျိုးတွေမှာပြန်ပြီးတော့ထွက်တာမျိုးရှိတယ်အဲ့လိုမျိုးလေးထွက်ကြတာလည်းရှိတာပေါ့နော်ဒါကကျွန်တော်ပြောခဲ့တယ်လို့system ပေါ်မှာမူတည်တာပေါ့နော်အဲ့တော့ဒါကကျွန်တော်တို့3 market condition ပေါ့အဲ့တော့တခါတည်းကျွန်တော်ဒီမှာ time frame အကြောင်းလေးပါတခါတည်းကျွန်တော်ပြောချင်တယ် time frame ဆိုတာကကျွန်တော်တို့အခုပေါ့ဒီကျွန်တော်ဖြတ်လိုက်မယ်အခုကျွန်တော်တို့ကြည့်နေတာက Euro USD 15မိနစ်ချက်ဖြစ်တယ်နော်ဒီအပေါ်မှာ15မိနစ်ဆိုပြီးပေါ်နေအဲ့တော့15မိနစ်ချက်ဆိုတာဘာကိုပြောရလဲဆိုတော့ဒီ candle တစ်ချောင်းပေါ့နော်ကျွန်တော်ဒီမှာ zone လေးဆွဲပြမယ်အဲ့တော့ဒီ candle တစ်ချောင်းချင်းစီ candle တစ်ချောင်းချင်းစီဒီ candle တစ်ချောင်းချင်းစီရဲ့အဖွင့်ကနေအပိတ်အထိကြာခြင်းဟာ15မိနစ်ရှိတယ်လို့ဆိုလိုတာ15မိနစ်ကြာရင် candle တစ်ချောင်းပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါဒီကျွန်တော်တို့အောက်တိုဘာ9ရက်နေ့2022ကနေ့လေတနာရီခွဲထိုင်းစံတော်ချိန်ပေါ့နော်မြန်မာစံတော်ချိန်တနာရီပေါ့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်စပွင့်ခဲ့တဲ့ကန်တယ်ဖြစ်တယ်နောက်15မိနစ်နေတော့ပိတ်သွားတယ်45ကိုပို့ပါတယ်နော်ဆိုတော့အဲ့လိုမျိုးနေတယ်သူက15မိနစ်ကန်တယ်တစ်ချောင်းစီတွားနေတဲ့ချက်ကို15 minute charge လို့ကျွန်တော်တို့ခေါ်ကြအောင်နော်အဲ့တော့5 minute charge ကိုပြောင်းလိုက်မယ်ဆိုရင်ကြည့်ပါမယ်ဒါဆိုရင်ကြတော့သူကပေါ်မှာကျွန်တော်5 minute ကိုပြောင်းလိုက်တယ်အဲ့တော့ဒီကန်တယ်တစ်ချောင်း5 minute ပဲကြာတော့တယ်နော်ကန်တယ်တစ်ချောင်းကိုသူက5 minute ပဲအချိန်ကြာတော့မယ်ဒါ5 minute charge ပေါ့အဲ့1 hour ချက်ကိုပြောင်းမယ်ဆိုရင်တစ်ချောင်းကိုတနာရီကြာသွားတယ်နော်ဒီကန်တယ်တစ်ချောင်းအဖွင့်ကနေအပိတ်အထိကိုကျွန်တော်တို့တနာရီကြာတယ်ပြီးဖို့အတွက်ပေါ့နော်အဲ့တော့4 hour charge ကိုပြောင်းမယ်ဆိုရင်တစ်ချောင်းကို4နာရီကြာလာတယ်ဒီ daily charge ကိုပြောင်းမယ်ဆိုရင်တစ်ချောင်းကို1 day ပေါ့နော်24 hour တရက်ကြာသွားတယ်အဲ့ဆိုတော့ဒီဟာဒီနေ့တစ်နေ့ရဲ့အစဖြစ်တယ်ဒီဟာဒီနေ့တစ်နေ့ရဲ့အဆုံးဖြစ်တယ်ဒါမျိုးကိုပြောချင်တယ်အဲ့လို weekly ဆိုရင်တစ်ချောင်းကို weekly 1 week ပေါ့နော် Monday to Friday ဆို9ရက်စာဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ဒီကန်တဲ့တစ်ချောင်း weekly ကန်တဲ့တစ်ချောင်းပေါ့နော်ဥပမာဒီနောက်ဆုံးကိုကျွန်တော်သွားလိုက်မယ်ခုနကကျွန်တော်ရေးရတဲ့ဟာလေးတွေကျွန်တော်ဖြတ်လိုက်တော့မယ်အဲ့ဒီမှာကြည့်လိုက်လို့ရှိရင်ဒါဒီနောက်ဆုံးအခုရောက်နေတဲ့ဒီဗီဒီယိုရိုက်နေတဲ့ week ထဲမှာတွားနေတဲ့ weekly ကန်တွေဖြစ်တယ်ဆိုတဲ့သဘောကဒါကဒီနေ့မှာစပွင့်လဲဒီကန်တွေက Monday ပြီးခဲ့တဲ့ Monday ပေါ့နော်အောက်တိုဘာ18ရက်နေ့ကစပွင့်တယ်ဒီနေ့က20ရက်နေ့ဆိုတော့ကြာတာပြည်ဆို4ရက်ရှိနေပြီပေါ့နော်ကျွန်တော်မနေ့ဖန်ညဆိုရင်ဒီကန်တွေပိတ်ဒါ weekly ကန်အဲ့ဒီ weekly ကန်တွေအဝိုင်းကိုကျွန်တော်တို့က daily ကန်တွေမှာကြည့်လိုက်မယ်ဆိုရင် weekly ကန်တွေမှာ9ရက်ပါတာဖြစ်တဲ့အတွက် daily ကန်တွေ9ချောင်းပါโอเคကြည့်လိုက်မယ်နော်ဒီမှာ9ချောင်းအဲ့တော့ဒီအစိမ်းချောင်းကဒါ73ဆိုတော့14ပြီးတော့15 16ကစနေတွင်းကနေဆိုတော့19ပေါ့နော်အဲ့တော့လောလောဆယ်ကျွန်တော်တို့1 week ကို5ချောင်းပါလောလောဆယ်4ရက်ပဲပြီးပြီးတော့ဒီ4ချောင်းစာပေါ့နော်ဒီနေ့ကြာတာပရိနေ့ပါထည့်မယ်ဆိုရင်ဒါမျိုးပေါ့နော်နောက်ဆုံး4ချောင်း1 2 3 4ဒါ daily ကန်တဲ့4ချောင်းဒီ daily ကန်တဲ့4ချောင်းဒီခုနက1 weekly ကန်တဲ့တစ်ချောင်းလေးကိုပူစားပြုတယ်အဲ့လိုပဲ4 hour ကိုဆင်းလိုက်မယ်ဆိုရင်ဒီနေ့ကို4 hour ကန်တွေကဘယ်ချောင်းရှိမလဲ6ချောင်းရှိမှာပေါ့ဘာလို့24နာရီဖြစ်တဲ့အတွက်
4 6 24ဆိုတော့ 1 day တိုင်းမှာ4 hour ကန်တယ်6ချောင်းရှိမယ်အဲ့တော့ကျွန်တော်တို့ကခုနက daily ကန်တယ်4ချောင်းကိုတစ်ချောင်းတစ်ချောင်းကို4 hour ကန်တယ်က6ချောင်းရှိတာဖြစ်တဲ့အတွက်4 6 4 24ချောင်းဒီ week ကိုပူစားပြုတယ်4 hour ကန်တယ်24ချောင်းဖြစ်သွားတယ်နော်ဒါအကုန်လုံးက4 hour ကန်တယ်ပဲတစ်ချောင်းတစ်ချောင်းကို4နာရီကြာအဲ့လိုပဲ1 hour ကန်တယ်ပြောင်းလိုက်ရင်4 hour ကန်တယ်ကနေ1 hour ကန်တယ်ပြောင်းရင်ကန်တယ်4ချောင်းထပ်ပွားမယ်အဲ့တော့4 hour ကန်တယ်မှာ1 hour ကန်တယ်4ချောင်းပါတယ်နော်အဲ့တော့ဒီအခုရှိနေတဲ့24ချောင်းကို4နဲ့ထပ်မြောက်အောင်ပေါ့ဒါဆိုရင်1 hour ကန်တယ်တွေဘယ်လောက်ဖြစ်သွားနော်အဲ့တော့အဲ့လိုပဲ15မိနစ်ဆိုရင်15မိနစ်ကန်တယ်4ချောင်းပေါင်းမှ1 hour ကန်တယ်ဖြစ်တာဖြစ်တဲ့အတွက်နောက်ထပ်4နဲ့ထပ်မြောက်အောင်15မိနစ်ကိုကြည့်လိုက်မယ်ဆိုရင်ခုနက1 week ကန်တယ်6နဲ့ကနေဒီလောက်အထိဖြစ်သွားတယ်နော်15မိနစ်ကန်တယ်ပါဒီလောက်ဖြစ်သွားတယ်โอเคအဲ့တော့မိတ်ဆွေစဉ်းစားကြည့်ပေါ့ထပ်ချုပ်မယ်ဥပမာ5 minute ကိုထပ်ချုပ်မယ်ဆိုရင်အရင်ကြီးတယ်ဟို range ကြီးဖြစ်သွားတယ်15မိနစ်ဆိုတော့5မိနစ်ကန်တယ်က3ချောင်းပါမယ်တစ်ချောင်းတစ်ချောင်းလေ5 3 15ခုနကကန်တယ်ရည်တဲ့ကို3နဲ့ညှောက်လိုက်တာဒါလောက်ကန်တယ်ဖြစ်သွားဒါဆိုရင်ခုနက1 week ကန်တယ်တစ်ချောင်းနဲ့ကနေပြီးတော့ကျွန်တော် range ကြီး5မိနစ်ကန်တယ်ပေါင်းများသွားတာ range ကြီးပေါ်နေတာကိုတွေ့ရလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ကဒီ5မိနစ်မှာဒီလိုမျိုးအများကြီးအဖြစ်ပြက်တွေအများကြီးဒီလိုမျိုးတွေအများကြီးဖြစ်ပြက်သွားဖို့အတွက်ကို weekly ကန်တယ်ကတစ်ချောင်းပဲလိုရတယ်ဒီလိုက်လို့ရှိရင်ဒီ weekly ကန်တယ်တစ်ချောင်းနဲ့တော့ဒီ weekly ကန်တယ်ဖြစ်တဲ့ဒီအောက်ကနေအပေါ်ကိုတက်ခန့်နေလေးကျွန်တော်တို့ shooting star ပုံစံလေးပေါ့နော်ကန်တယ် pattern နဲ့ကျွန်တော်မပြောရသေးဘူးဒါ shooting star ပုံစံမျိုးလေးလောလောဆယ်ပေါ်နေတာပေါ့နော်ဒီလိုက်ဒီကန်တယ်ပြလားအဲ့တော့အဲ့ကန်တယ်တစ်ချောင်းလေးကနေပြီးတော့ကျွန်တော်တို့ခဏ5မိနစ်ကန်တယ်ပေါင်းများစွာ range အကြီးဖြစ်တဲ့အထိကိုဟိုဝါသွားတာ5 minute ကန်တဲ့ range ကြီးကျွန်တော်တို့ခဏလိမ့်မောရအောင်အဝိုင်းလေးက5 minute ကန်တဲ့အနေထားနဲ့ကြည့်မယ်ဘယ်လောက်ဖြစ်သွားနော်အဲ့တော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုလို့ရှိရင် higher time frame influence လို့ခေါ်တဲ့ဒီပို့ပြီးတော့ကြီးတဲ့ခုနက weekly daily 4 hour ကန်တဲ့တွေရဲ့ direction ကိုကြည့်ပြီးတော့အောက်က lower time frame တွေဖြစ်တဲ့15 minute 5 minute နောက်ဆုံး1 minute လိုဟာမျိုးတွေအထိကိုတွားပြီးတော့ကျွန်တော်တို့ trade လို့ရတယ်နော်ဆိုတော့ခုနက higher time frame ကကျွန်တော်တို့ဘာပြောနေလဲဆိုတဲ့ story ကိုကျွန်တော်တို့ကဖတ်မယ်ပြီးရင် lower time frame မှာအဲ့ဒီ story ကိုလိုက်ပြီး interpret လုပ်ပြီးတော့ live trade ဆိုတာမျိုးလုပ်လို့ရနိုင်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုရင် multiple time frame analysis လို့လည်းခေါ်ကြတယ်နော်ဆိုတော့ okay ဒါတော့ time frame တွေအကြောင်းပါအဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးမှာကျွန်တော်နှစ်ခုပြောပြခဲ့တယ် time frame အကြောင်းနဲ့ခုနကကျွန်တော်ပြောခဲ့တယ်ကျွန်တော် market condition 3ခုအကြောင်းပေါ့နော်အဲ့တော့ကျွန်တော်တို့ how to handle your dragon workshop ကကြတော့ကျွန်တော်တို့ဒီ one day ပေါ့နော် one day မှာကျွန်တော်တို့မနက်ကနေညနေအထိကိုကျွန်တော် forex basic ဘိုင်းတွေကနေစပြီးတော့ကျွန်တော်တို့သုံးတဲ့ indicator ကျွန်တော်တို့ရဲ့ကိုယ်ပိုင် indicator ကျွန်တော်တို့ create လုပ်ထားတဲ့ indicator ပေါ့နော်အဲ့ indicator ရဲ့ကျွန်တော်တို့ရဲ့ system 3ခုပေါ့နော်အခွဲ2ခုပိုင် system 5ခုပေါ့နော် system 5ခုကိုတရက်အတွင်း train ပြီးတော့မှကျွန်တော်တို့ Discord membership အပါပေါ့နော် Discord မှာလည်းကျွန်တော်တို့ရဲ့ membership အဖြစ်ဝင်ခွင့်ရမှာဖြစ်ပြီးတော့ lifetime ပေါ့နော်အဲ့တော့အဲ့ထဲမှာကျွန်တော်တို့ budget စုပ်သမျှတွေကျွန်တော်တို့တင်သမျှတွေကျွန်တော်တို့ဆွေးနွေးသမျှတွေကိုတခါတည်းဝင်ပြီးတော့ဆွေးနွေးပြောဆိုလမ်းလုပ်ပြီးဆက်ပြီးလမ်းလုပ်သွားလို့ရမယ် membership plus workshop program ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့စဖို့ရှိပါတယ်စိတ်ဝင်စားမယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာ link လေးပေးထားမယ်အဲ့ဒီ link မှာအသေးစိတ်ဖတ်ပြီးတော့ join မယ်ဆိုလို့ရှိရင် join လို့ရပါတယ်ဖိတ်ခေါ်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေ